တင်ဂျပန်ကိုရောက်ရင်ထားရီမလုပ်မိပါစေနဲ့ဂျပန်နိုင်ငံဟာရှုပ်ထွေးတဲ့ယဉ်ကျေးမှုတွေနဲ့ကျွေးဝါတဲ့နိုင်ငံဖြစ်ပြီးခီးသွွားတွေအတွက်လည်းအကြိုက်ဆုံးနေရာတစ်ခုဖြစ်ပါတယ်။ဒါပြင်နိုင်ငံခြားသားခီးသွွားတွေအတွက်လွယ်လွယ်နဲ့သူတို့ကိုသူတို့မသိပဲအရှက်ရသည်မဲ့အရာတွေကိုလည်းလုံးမိနိုင်တာတွေရှိနေပါတယ်။ဒါကြောင့်သင်တို့သာဂျပန်သွားပြခဲ့ရင်ဒါတွေမလုံးမိစေဖို့အတွက်ဒီဗီဒီယိုမှာပြောပြပေးသွားမှာဖြစ်ပါတယ်။နံပါတ်1ပစ္စည်းဝယ်ရင်ငွေကန်အောင်ပတ်စံမပေးမိပါစေနဲ့။ဟုတ်ပါတယ်ဂျပန်နိုင်ငံရဲ့ကုန်စုံဆိုင်တွေမှာပတ်စံကိုရောက်သူလက်ထဲမထည့်ရပါဘူး။ကောင်တာပေါ်မှာကော်ဘန်းလေးတစ်ခုတင်ထားတာတွေ့ရမှာဖြစ်ပြီးအဲ့ဒီဘန်းနဲ့ပတ်စံထည့်ပေးရမှာပါ။ဒါတင်တို့ပေးတဲ့ပတ်စံရဲ့အချင်းတွေကိုတေချာမြင်ရမှာဖြစ်ပြီး quality နဲ့လည်းအောက်ကျပြန်ကျဲတဲ့အဖြစ်မျိုးမဖြစ်တော့အောင်လို့ရည်ရွယ်ထားခြင်းဖြစ်ပါတယ်။အမှန်နဲ့ဂျပန်ရောက်ပြီးတူမကိုင်းတက်သေးဘူးဆိုရင်တင်ရောဘသူမှအထင်ကြီးမှာမဟုတ်ပါဘူး။တူသုံးတာဂျပန်မှာအတော်လေးအရေးကြီးပါတယ်။ဂျပန်မှာတူကိုနေရာတိုင်းမှာအသုံးပြုကြတယ်။တူသုံးတဲ့နေရာမှာလှုပ်တင်တာနဲ့မလှုပ်တင်တာဆိုကြီးလည်းရှိပါသေးတယ်။ဟင်းတွေကိုတူနဲ့ယူပြီးဟင်းပွဲတွေထဲကနေတိုက်ရိုက်စားသုံးလို့မရပါဘူး။ကိုပကန်နဲ့အရင်ထည့်ပြီးမှစားသုံးရတာလေယဉ်ကျေးမှုတစ်ခုပါပဲ။နောက်ပြီးအစားတော့စားနေရင်သူနဲ့တခြားတစ်ဖက်ကိုညွန်ပြီးစကားမပြောသင့်ပါဘူး။ဒါဟာအရန်ကိုရိုင်းဆိုင်တဲ့အပြုတ်မှုတစ်ခုလို့သူတို့တွေကသတ်မှတ်ထားပါတယ်။ဒါပြင်တူရီကိုပကန်ထဲမှာကြက်စီခဲ့ပုံစံမျိုးမထောင်ထားရပါဘူး။အဲ့လိုလုပ်တာဟာစာပနာပွဲတွေမှာသာလုပ်ကြတဲ့ထုံးတမ်းတလေတစ်ခုပါ။မစားခင်တူနှစ်ချောင်းကိုကုတ်တိုက်မှုတွေလည်းမလုပ်ရပါဘူး။အဲ့ဒီလိုလုပ်တာဟာလေရိုင်းပြတဲ့အပြုတ်မှုတစ်ခုအဖြစ်သတ်မှတ်ထားကြပါသေးတယ်။ဒါကြောင့်ဂျပန်နိုင်ငံကိုရောက်ပြီဆိုရင်တော့တူသုံးတဲ့နေရာမှာတော်တော်လေးသတိထားပြီးလှုပ်ဆောင်ရပါမယ်ပရိသတ်ကြီး။နံပါတ်3အိမ်ထဲကိုဖက်လက်မစီးရပါဘူး။ဒါဟာအာရှဘက်နိုင်ငံတော်တော်များများမှာကျင့်သုံးကြတဲ့ယဉ်ကျေးမှုကျင့်ဝတ်တစ်ခုဆိုတာလူတိုင်းသိပြီးသားဖြစ်မှာပါ။အိမ်ထဲကိုအပြင်းအပလာတဲ့ဖုန်လေးအညစ်ကြေးတွေနဲ့မညစ်ပတ်စေချင်တာကြောင့်အိမ်ထဲကိုဖက်လက်မစီးရတဲ့ကျင့်ဝတ်တစ်ခုဟာရှစ်ခေအခါတည်းကအခုချိန်ထိရှိနေပါသေးတယ်။အိမ်ထဲတွေမဟုတ်ပဲအချို့စားတောက်ဆိုင်တွေမှာဆိုရင်လည်းအပြင်းအားဖက်လက်ကိုစီးကွင်းမရှိပဲထားပြီးထားတဲ့ဖက်လက်သာစီးပြီးဝင်ရတဲ့စီးကန်တွေလည်းရှိပါတယ်။နံပါတ်4ဆူရှိကဂျပန်နိုင်ငံရဲ့အဓိကရိုးရာအစားအစာတစ်ခုဖြစ်တယ်။ဆူရှိကဂျပန်နိုင်ငံရိုးရအစားအစာတစ်ခုဖြစ်ပြီးဆူရှိစားပုံစားနည်းယဉ်ကျေးမှုမှန်ဆိုတာလည်းရှိပါသေးတယ်။ဂျပန်ရောက်ရင်ဆူရှိဆိုင်မှာပထမအောင်ဆုံးလုပ်မိကြတဲ့အမားကစားကျင်တာတွေနည်းနည်းစီမှားတာမျိုးမဟုတ်ပဲအမေဆုံးအကုန်တစ်ခါတည်းမှစားကြတာပါ။ဆူရှိကိုငါးအစိမ့်နဲ့ပြုတ်လုကြပြီးဆူရှိမှာပါတဲ့ငါးတွေကအစိမ့်ဖြစ်တဲ့အတွက်ပူချိန်မမှန်တော့ရင်အရသာမကောင်းပဲလက်လက်ဆက်ဆက်မဟုတ်နေတာမျိုးတွေဖြစ်တတ်ပါရဲ့။ဒါကြောင့်နည်းနည်းစီပဲချက်ချင်းမှစားပြတာအသင့်တော်ဆုံးပါ။ဒီလိုဆူရှိစားတဲ့အခါအချင်းတို့စားရင်ထမင်းတွေဘက်ကမတို့ပဲငါဘက်ကတူပြီးစားတာဆိုရှိအရသာပိုကောင်းမွန်စေပြီးတော့ထမင်းတွေမပြန့်ကျဲသွားပဲတသက်ရရလေးဖြစ်နေမှာပါ။နံပါတ်5ဂျပန်နိုင်ငံကအရက်တောက်တဲ့နေရာတွေမှာလဲကျင့်ဝတ်ဆိုတာရှိပါသေးတယ်။ပထမဆုံးတပတ်လူကအရက်ငတ်ပေးပြီဆိုရင်ကိုဘကအလေးပေးတဲ့အနေနဲ့လက်နှစ်ဖက်နဲ့ခွက်ကိုကမ်းပြီးလက်ခံပေးရမှာပါ။ဒါပြင်တခြားသူကိုအရက်ငတ်ပြီးမှကိုယ့်ခွက်ထဲကိုဖြည့်ပါ။ဒါမှမဟုတ်တပတ်ကပြန်ငှက်ပေးတာကိုစောင့်ပါ။အဲ့လိုမှမဟုတ်ရင်တော့တအားတကူကောင်းဆန်တယ်လို့သူတို့တွေကသတ်မှတ်ကြပါလိမ့်မယ်။တကယ်လို့အတင်းကမတောက်နိုင်တော့ဘူးဆိုရင်လဲခွက်ထဲမှာအပြောင်းမထားပဲအရက်နည်းနည်းခြံထားဖို့တော့မမေ့ပါနဲ့မဟုတ်ရင်တင်အကုန်တောက်လိုက်တာနဲ့တစ်ဖက်ကပြန်ဖြည့်နေမှာပါဒါကြောင့်ဂျပန်နိုင်ငံမှာအရက်တောက်မယ်ဆိုရင်သတိထားဖို့တော့လိုပါလိမ့်မယ်ပြည်သက်ကြီးနံပါတ်6အနောက်တိုင်းဘက်ကစားတောက်ဆိုင်တွေမှာပတ်စံပေးရင်ဝိတ်တာကိုအခုအကျွေးအနည်းငယ်တစ်ပေးတာမျိုးတွေရှိတတ်ပါတယ်ဒါတော့ဂျပန်နိုင်ငံမှာလုံးဝမလုပ်မိပါစေနဲ့ဒါဟာဝိတ်တိုင်းအလုပ်ကိုမလေးစားရစော်ကားရရောက်ပါတယ်ဒါကြောင့်ပဲဂျပန်နိုင်ငံမှာအလိုလျောက်အရောင်းဆက်ပစ္စည်းဖြစ်တဲ့ဗန်နီမရှင်တွေကိုနေရာတိုင်းထားပေးထားဖြစ်ပြီးမိမိဝယ်လိုတဲ့ပစ္စည်းရဲ့တန်ဖိုးကိုစက်တဲထည့်လိုက်အောင်ပါပဲဒီလိုလောက်လိုက်ချင်းအပြင်နိုင်ငံခြားသားတွေရဲ့ဝိတ်တာကိုပတ်စံအပူပေးတာမျိုးတွေမဖြစ်စေတော့ဘူးပေါ့နံပါတ်9တင်သားတက်တူးထိုးထားခဲ့မယ်ဆိုရင်လူတွေမမြင်အောင်ဖုံးအုပ်ထားဖို့ကအရင်အရေးကြီးပါတယ်ဟုတ်ပါတယ်ဂျပန်နိုင်ငံမှာနေပြီးတော့တင်သားတက်တူးထိုးထားခဲ့မယ်ဆိုရင်လူတွေမမြင်အောင်အုပ်ထားဖို့ကအရင်အရေးကြီးပါတယ်ဘာကြောင့်လဲဆိုရင်တက်တူးထိုးထားတဲ့သူတွေကိုဂျပန်တွေကရှာဇဝက်သားရှာကူစားဂိုင်းဝင်တွေလို့သတ်မှတ်ထားကြလို့ပါဒါအပြင်တက်တူးထိုးထားတဲ့လူတွေကိုလည်းနေရာတော်တော်များများကဝင်ခွင့်တားမြစ်ထားကြပါသေးတယ်ဥပမာရေကူးကန်တွေအများဆုံးရေချိုးကန်တွေဘားရီလိုနေရာမျိုးတွေမှာလူအများစိတ်အနှောက်အယှက်မဖြစ်အောင်နဲ့ကလေးတွေမထိတ်လန့်အောင်တားမြစ်ထားကြခြင်းဖြစ်ပါတယ်။ဒါကြောင့်ဂျပန်နိုင်ငံကိုအစ်င့်အနေနဲ့တက်တူးနဲ့သွားမယ်ဆိုရင်တော့တော်တော်လေး view site ကိုလိုပါလိမ့်မယ်။နံပါတ်၈ဂျပန်မှာတစ်ဖက်ကခင်မင်ရတဲ့လူတွေနဲ့ဆုံကြပြီဆိုရင် business ကလဲလှယ်ရတာမျိုးတွေရှိတတ်ပါတယ်။ကိုယ့်ဘက်ကပေးပြီဆိုရင်လည်းလက်နှစ်ဖက်နဲ့ကက်ကိုပေးရမှာဖြစ်ပြီးတစ်ဖက်ကပြန်ပေးပြီဆိုရင်လည်းလက်နှစ်ဖက်နဲ့လက်ခံကိုမမေ့ပါနဲ့။အဲ့လိုယူပြီဆိုရင်လည်းလက်လွတ်စပွဲကက်ကိုယူလိုက်တာမျိုးမဟုတ်ပဲကိုယ့်အိတ်ကက်ထဲတေးချထည့်သိမ်းထားရပါမယ်။အဲ့လိုလုပ်ချင်းကတစ်ဖက်လူရဲ့အလုပ်ကိုလေးစားတယ်ဆိုတဲ့သဘောကိုတက်ရောက်စေပါတယ်။တင်တို့သာဂျပန်ကိုသွားဖို့စိတ်ကူးထားပြီဆိုရင်ကျွန်တော်တို့ဗီဒီယိုလေးကိုကြည့်ပြီးဗိုလ်သူဒရစေမယ်လို့ယုံကြည်ပါတယ်။ဒီနေ့ဗီဒီယိုလေးကိုတော့ဒီမှာပဲအဆုံးသတ်ပြရသည်ခင်ဗျ။အဆုံးထိလိုက်ပါကြည့်ရှုပေးကြရတဲ့တယောက်ချင်းစီတိုင်းအောင်လည်းကျေးဇူးတင်ပါတယ်။ကျွန်တော်နောက်ဗီဒီယိုတွေမှာပြန်တွေ့ကြတာပေါ့။